မင်္ဂလာပါ The Nation Voice ရဲ့တပတ်အတွင်းစကိုင်းသတင်းတွေကိုကျွန်တော်ကိုထက်ကတင်ဆက်ပေးတော့မှာပါဒီတပတ်တင်ဆက်ပေးမယ့်တပတ်အတွင်းစကိုင်းသတင်းတွေကတော့ CNDF တိုက်ခိုက်လို့ကလေးဖလန်းမှာအာနာသိစစ်တပ်က20ဦးကျော်သေဆုံးခဲ့တဲ့သတင်းအင်းတော်ကတာလန်းမှာ KIA KPDF ကတိုက်ခိုက်လို့အာနာသိစစ်တပ်ဘက်က10ဦးကျော်သေဆုံးခဲ့တဲ့သတင်းပြည်သူတွေကိုလက်နက်ကြီးနဲ့မကြာခဏပစ်နေတဲ့အာနာသိစစ်တပ်ကို PDF တွေကဝေဟင်နဲ့မြေပြင်ကပါတိုက်ခိုက်ခဲ့တဲ့သတင်းနဲ့ဘလူးစစ်ကြောင်းနဲ့ဗယံမာစစ်ကြောင်းတို့တိုက်ပွဲဖြစ်ပြီးအာနာသိစစ်တပ်စစ်ကြောင်းမှုအပါအဝင်20နီးပါးသေဆုံးခဲ့တဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါစကိုင်းတိုင်းကလေးမျိုးကနေချင်းပြည်နယ်ဖလန်းမြို့ကိုတက်လာတဲ့အာနာသိန်းစစ်တပ်ကိုကြားဖြတ်တိုက်ခိုက်တာတွေမိုင်းနဲ့တိုက်ခိုက်တာတွေလုံဆောင်ခဲ့ရမှာ20ကျော်တိဆုံးခဲ့တယ်လို့ချင်းအမျိုးသားကာကွယ်ရေးတပ် CNDF ကသတင်းထုတ်ပြန်ပါတယ်။မတ်လ12ရက်ကနေမတ်လ16ရက်အတွင်းအာနာသိန်းစစ်တပ်ကိုတိုက်ခိုက်ခဲ့တဲ့အခြေအနေတွေကိုနေ့အလိုက်ဖော်ပြခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ပွဲတွေမှာအာနာသိန်းစစ်တပ်စီကကြီးနဲ့ခရင်အချို့ရရှိခဲ့တယ်လို့ထုတ်ပြန်ခဲ့ပြီးပူပေါင်းတပ်ဖွဲ့တွေဘက်ကကြာဆုံးမှုမရှိခဲ့ဘူးလို့အတည်ပြုခဲ့ပါတယ်။တိုက်ပွဲအချို့မှာလည်းချင်းမျိုးသားတပ်မတော် CNA နဲ့ချင်းကာကွယ်ရေးတပ် CDF ဟွာငွေရန်တို့ကကူညီအားဖြင့်တိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ခဲ့ပါတယ်။စကိုင်းတိုင်းအထက်ပိုင်းကတာနဲ့အင်းတော်ကြားလမ်းပိုင်းမှာရင်းနှင်းလုံညုံရေးယူဖို့လာတဲ့အာနာသိန်းစစ်တပ်ရဲ့စစ်ရင်နှင်းကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ကချင်ဒေသပြည်သူ့ကာကွယ်ရေးတပ် KPDF တို့ကတိုက်ခိုက်ခဲ့လို့တိုက်ဆုံထိခိုက်မှုများခဲ့တယ်လို့အင်းတော် Revolution ကဖော်ပြထားပါတယ်။မလ20ရက်မနက်မှာရင်းနှင်းလုံညုံရေးလာတဲ့အင်အားတရာခန့်ပါတဲ့စစ်ကြောင်းကိုအင်းတော်ကတာလမ်းပိုင်း10မိုင်ကျောက်ခဲစင်နာမှာကြားပြတ်တိုက်ခိုက်ခဲ့လို့၅ဦးခန့်တိဆုံးကအများပြားတန်ရာရခဲ့တယ်လို့ဆိုပါရယ်22ရက်ညနေပိုင်းမှာအင်းတော်ကထွက်လာတဲ့35စီးပါရင်းနှင်းကို KIA KPDF ကထပ်မံကြားပြတ်တိုက်ခိုက်ခဲ့ရာ4ဦးတိဆုံးပြီးအများပြားတန်ရာရရှိခဲ့တယ်လို့ဖော်ပြထားပါရယ်တန်ရာရအာဏာသိမ်းစစ်တပ်တပ်သားတွေကသူတို့ကိုလာခဲ့ဖို့အော်ဟစ်အကူအညီတောင်းနေတဲ့အတန်တွေကြားရတယ်လို့လည်းဖော်ပြခဲ့ပါရယ်အဲ့ဒီရင်းနှင်းဟာပြီးခဲ့တဲ့ရက်ပိုင်းကအင်းတော်ကနေဗမောက်ဘက်ရိတ်ခတ်သွားပို့တဲ့ရင်းနှင်းဖြစ်တယ်လို့ဆိုပါရယ်နောက်ထပ်တစ်ပုဒ်ကတော့ရွှေဘုံမြို့နယ်စိတ်ခွန်ကြီးရွာရဲစခန်းမှာအထိုင်ကျတက်ဆွဲထားတဲ့အာနာသိန်းစစ်တပ်ကိုဝေဟင်နဲ့မြေပြင်တိုက်ခိုက်မှုတွေတပြိုင်တည်းလှုပ်ဆောင်ခဲ့တယ်လို့စနိတ် IPDF ကပြောပါရယ်ရွာပြည်သူတွေကိုပစ်မှတ်ထားပြီးလက်နက်ကြီးတွေနဲ့မကြာခဏပစ်ခတ်တိုက်ခိုက်နေတာကြောင့်ပြည်သူ့ကာကွယ်ရေးအင်အားစုတွေကတွားရောက်ပြီးပျောက်ကြားစနစ်နဲ့ချောင်းမြောင်းတိုက်ခိုက်ခဲ့ရာအာနာသိန်းစစ်တပ်ဘက်ကအထိနာတဲ့အတွက်လေချောင်းပစ်ကူခေါ်ခဲ့ရတယ်လို့သိရပါတယ်။လေချောင်းတိုက်ခိုက်မှုတွေအပြီးမှာကာကွယ်ရေးရဲဘော်တွေဘက်ကတစုံတရာထိခိုက်မှုများရှိခဲ့ပေမဲ့အပြစ်မဲ့အရသာပြည်သူ2ဦးထိခိုက်သေဆုံးခဲ့ရပါတယ်။အာနာသိန်းစစ်တပ်နဲ့ပြည်ဝင်အားတရားဝင်ကျင်ခန့်ဟာမြင်းချင်းရွာကနေစိတ်ခွန်ရွာကိုနယ်မြေရှင်းလင်းရေးဝင်ရောက်လာခဲ့ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့7မိနစ်ခန့်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဒီဖြစ်စဉ်မှာအာနာသိန်းစစ်တပ်ဘက်က9ဦးသေဆုံးပြီး3ဦးလောက်ထိခိုက်ဒဏ်ရာရရှိကာမြင်းချင်းရဲကိုပြန်လည်ဆုတ်ခွာသွားကြတယ်လို့ဆိုပါတယ်နောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့အာနာသိန်းစစ်တပ်ဘလူးစစ်ကြောင်းနဲ့ဗယံမတာစစ်ကြောင်းတိုက်ပွဲဖြစ်ပြီးအာနာသိန်းစစ်တပ်စစ်ကြောင်းမှုအပါအဝင်20နီးပါးသေဆုံးခဲ့တဲ့သတင်းမှာစကိုင်းတိုင်းမြောင်မြွနယ်ထဲမှာဘလူးစစ်ကြောင်းနဲ့ဗယံမတာစစ်ကြောင်းတို့မြောင်နယ်ထဲထိတွေ့တိုက်ပွဲဖြစ်ပြီးအာနာသိန်းစစ်တပ်စစ်ကြောင်းမှုအပါအဝင်20ဦးနီးပါးတည်ဆုံးခဲ့တယ်လို့ဒေတာခန်တော်လိုင်းအဖွဲ့တွေကမတ်လ23ရက်နေ့မှာထုတ်ပြန်ပါတယ်။မြောင်နဲ့ရေစကြိုနယ်ထဲစစ်ကြောင်းထိုးနေတဲ့အင်အား150ခန့်မှာအာနာသိန်းစစ်တပ်ဘလူးစစ်ကြောင်းကိုမတ်လ21ရက်ညနေပိုင်း 6:22 မိနစ်အချိန်မှာတော်လိုင်းအဖွဲ့တွေကပူးပေါင်းပြီးမြောင်နယ်ခေါင်းခွဲရွာနဲ့ပေါက်ချုံရွာကြားမှာကြားပြတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။တိုက်ပွဲ2နာရီကြာဖြစ်ပွားခဲ့ပြီးဘလူးစစ်ကြောင်းဘက်ကဗိုလ်မှူးအစင်ရှိစစ်ကြောင်းမှုနဲ့ဗိုလ်ကြီးနှစ်ယောက်အပါအဝင်20ခန့်တည်ဆုံးကအရာရှိငယ်9ယောက်နဲ့အထက်အပြင်းထက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လည်းသိရပါဗျ။အဲ့ဒီတိုက်ပွဲကို Burmese Guerrilla Force PGF မြင်းကျန်နဲ့မဟာမိတ်တပ်ဖွဲ့တွေဖြစ်တဲ့မြင်းကျန်ခရိုင်တရင်အမှတ်1မြင်းကျန်ခရိုင်အမှတ်တရင်3 27 Revolution Force CDSOM တောင်ပိုင်းဗိုလ်ချုပ်တပ်အဖွဲ့ MS9 Brother ရွှေဘို Revolution Force မန္တလေးခရိုင်တရင်3စတဲ့မဟာမိတ်တပ်ဖွဲ့တွေပူးပေါင်းတိုက်ခိုက်ခဲ့တာလို့သိရပါဗျခင်ဗျာ။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။ The Nation Voice ဟ။နေ့စဉ်သတင်းနဲ့သတင်းဆောင်မတွေအပြင်သတင်းစုစည်းချက် Podcast တွေကိုလည်းတင်ဆက်ပေးနေတာမို့ဝင်ရောက်ဖတ်ရှုနားဆင်အားပေးနိုင်ကြပါတယ်ခင်ဗျာ။